ကိုယ့်ရဲ့ page မှာ line လွှင့်နေစဉ်အတွင်းမှာ boost လုပ်လို့ရလားဒီမေးခွန်းကလည်းကျွန်တော်ရဲ့ Facebook marketing တင်တဲ့မှာအရန်အများတဲ့မေးခွန်းဖြစ်ပါတယ်ဒီမေးခွန်းကိုတော့ကျွန်တော်ဒီနေ့ဒီဗီဒီယိုလေးနဲ့ဒါ sharing ပြုလုပ်ပေးပါမယ်ကို line လွှင့်နေတဲ့အတွင်းမှာအမှန်ကန် target audience တွေကိုမျိုးကျွန်တော်တို့ Facebook မှာ boost လုပ်တယ်လို့မျိုး video view များအောင်ပြုလုပ်တယ်လို့မျိုးရွေးပြီးတော့လုပ်လို့မရနိုင်ပါဘူးဒါပေမဲ့ကျွန်တော်တို့ line ပေါ်မှာလွှင့်လို့ရတယ်လို့လည်းပြောနေကြတယ် service တွေလည်း add လုပ်ရတယ်လို့ပြောနေကြတယ်ဒါတွေကဘယ်လိုလုပ်တာလဲဒီအကြောင်းကိုပဲထပ်ပြီးတော့ပြောမယ်ဆိုရင် Facebook မှာ line လွှင့်ပြီးတော့ boost လုပ်လို့မရနိုင်ပါဘူးထပ်ပြောပါမယ်ယခုအချိန်ထိတော့ line လွှင့်နေတဲ့ကာလအတွင်းမှာအမှန်ကန် boost လုပ်လို့မရပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင် line လွှင့်နေတဲ့အချိန်မှာ boost လုပ်လို့ရတဲ့ button လေးကို Facebook ကမထည့်ပေးတာကြောင့်လုပ်လို့မရတာဖြစ်ပါတယ်ဒါဆိုလို့ရှိရင် line လွှင့်နေတော့မှာကိုယ့်ရဲ့ဒီ live ကိုလူတွေအကြည့်များအောင်လူဝင်များအောင်ကျွန်တော်တို့ဘယ်လိုလုပ်ကြဒီအတွက်ဆောင်းလို့ရတဲ့နည်းလမ်းတွေရှိပါတယ်ကျွန်တော်တို့ live ကိုဘယ်နေ့မှလွှင့်မယ်ဘယ်အချိန်မှလွှင့်မယ်ဘာကြောင့်လွှင့်မယ်ဒီ live ကိုဝင်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဘယ်လို discount တွေရမယ်ဘယ်လို promotion တွေရမယ်ဆိုတာကိုကျွန်တော်အနေနဲ့ video ပဲဖြစ်ဖြစ်post ပဲဖြစ်ဖြစ်ကိုယ့်ရဲ့ page မှာအရင်ဆုံးတင်သင့်ပါတယ်ဒီလိုတင်တဲ့အချိန်မှာလည်းကျွန်တော်အနေနဲ့ခုနကပြောခဲ့တဲ့အတိုင်းရက်တွေအချိန်တွေဘယ်နေ့တွေမှာဘာတွေပေးမယ်ဘယ်လို discount တွေပါမယ်ဆိုတာကိုတိတိကျကျရှင်းရှင်းလင်းလင်းနဲ့ဒါပါဝင်သေးဖို့အရေးကြီးပါတယ်ပြီးလို့ရှိရင်ကို live လွှင့်မဲ့အချိန်ကရောကို target ထားတဲ့ audience တွေအနေနဲ့ကသူတို့အတွက်အဆင်ပြေမဲ့အချိန်ဖြစ်ဖို့လိုပါတယ်ဥပမာကိုက company ဝန်ထမ်းတွေအလုပ်တစ်ခုကိုလုပ်နေရတဲ့အလယ်လက်လူတွေကိုဒါကိုကရွေးပြီးတော့ live လွှင့်မယ်ဆိုလို့ရှိရင်ရုံခွင့်ချိန်တွေတွားပြီးတော့လုပ်မယ်ဆိုလို့ရှိရင်တော့တင်လိုက်ကလူကြည့်နေနေမှာဖြစ်ပါတယ်ဒါကြောင့်မလို့လူတွေအားရဖြစ်တဲ့စနေတနင်္ဂနွေပုံစံမျိုးကိုလွှင့်မယ်ဆိုရင်တော့ပို့ပြီးတော့ result ကောင်းနိုင်ပါတယ်အခုလိုမျိုးကိုဘယ်နေ့မှ live လွှင့်မယ်ဆိုတာကိုကိုအနေနဲ့ post ကိုတင်ထားပြီးပါရဆိုလို့ရှိရင်ဒီ post ကိုလူများများသိအောင်ကျွန်တော်အနေနဲ့ boost ထိုးထားလို့ရပါတယ်ဒီလိုမျိုးကြိုတင်ဆောင်ထားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ live ကိုလူကြည့်စေဖို့အတွက်ရခိုင်နှုန်းပို့ပြီးတော့များပြားစေပါပဲဖြစ်ပါတယ်ဒါဆိုလို့ရှိရင် live လွှင့်နေတဲ့ကာလအတွင်းမှာ boost လုပ်လို့ရတယ်ဆိုပြီးတော့ပြောနေကြတာကတော့ဘာဖြစ်လို့လဲ live လွှင့်တဲ့သူတယောက်ကသူ့ live ကိုစပြီးတော့လွှင့်မိဆိုတာနဲ့အဲ့ဒီ link ကို service သမားစီကိုပေးလိုက်တာနဲ့ဒီ live ထဲကိုလူကြည့်များလာအောင်လို့ကျွန်တော်အနေနဲ့ follower တွေဝယ်သလိုမျိုးကျွန်တော်တွေဝယ်လို့ရတာပဲဖြစ်ပါတယ်ဒါကြောင့်မလို့ကိုယ့်ရဲ့ live ကလူတွေတဖြည်းဖြည်းတော့များလာပါမယ်sales တော့တက်မှာတော့မဟုတ်ပါဘူးဒါဆိုလို့ရှိရင်ကိုယ့်ရဲ့ live မှာလူတွေပိုများအောင်ထပ်ပြီးတော့လုပ်ဆောင်လို့ရမယ်နည်းလမ်းရှိသေးလားရှိပါတယ်ကို live လွှင့်ပြီးတဲ့အခါမှာကိုယ့်ရဲ့ live ကိုဒါ page မှာပြန်ပြီးတော့ save လုပ်တင်ပါတယ် save လုပ်ပြီးမှဆိုလို့ရှိရင်ကိုယ့်ရဲ့ live က page မှာ public ဖြစ်သွားမှာဖြစ်ပါတယ် public ဖြစ်သွားတဲ့ live video post ကိုကျွန်တော်အနေနဲ့ video view campaign တွေ SMS campaign တွေကိုတော့အမှန်ကန် boost ပြန်လုပ်လို့ရပါတယ်ဒါဆိုလို့ရှိရင်သင် live လွှင့်နေတဲ့ကာလအတွင်းမှာလည်း sales ရနိုင်တယ်လို့ live လွှင့်ပြီးတဲ့အချိန်မှာလည်းဒီလိုမျိုး target audience တွေကိုပြန်ရွေးချယ်ပြီးတော့အမှန်ကန် boost လုပ်လို့ရတဲ့အတွက်ကြောင့်မလို့သင်ရဲ့ live ကတော့အကျိုးရှိသေးမှာအသေးချာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကတော့ live လွှင့်နေတဲ့ကာလအတွင်းမှာဘယ်လို boost လုပ်ရမလဲဘာကြောင့် boost လုပ်ရမလဲအမှန်ကန် boost လုပ်လို့ရလား live လွှင့်ပြီးသွားရင်ရောထပ်ပြီးတော့ save ရအောင်ကျွန်တော်တို့တွေဘယ်လိုလုပ်ရမလဲဆိုတာကိုညှောက်ပေးသွားတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်